ဦးဆက်ပြောမှာ 4 bio match နဲ့ပတ်သက်တဲ့ lesson တွေတော့တင်းချက်သမားတွေအနေနဲ့ဆိုရင် form 18เนาะ ADMC learning support မှာဆိုရင်เนาะ ADMC 202 engineering practice မှာပါတဲ့ video 5 year video 6 part 1 part 2 year ဒါကိုလေ့လာဖို့လိုတယ် Advanced diploma electrical engineer တွေနေရော EE208 operational amplifier လေ့လာရမယ်အဲ့တော့ဒါကို click လုပ်လိုက်ဒီလိုပြောမှာ E operational amplifier နဲ့ပတ်သက်တဲ့ lesson တွေပေးထားတယ်အဲ့ဒီ lesson တွေကိုလေ့လာเนาะ lesson video တွေလေ့လာနောက်စီလေးလာပါเนาะဒါပြီးသူနဲ့ပတ်သက်တဲ့ဒါဒီဒါနောက်ဆိုဒေါင်းလုဒ်လုပ်ပါထို့တူပဲအဲ့ဒါနဲ့ပတ်သက်တော့เนาะဒီဟာဗီဒီယိုအင်္ဂလိပ်လိုပေးထားတဲ့ lesson လေးရှိတယ်ဒီ link ကိုဒေါင်းလုဒ်လုပ်ပြီးနောက်စီကလစ်လုပ်เนาะ page 387နဲ့403ဒါ PDF file PDF file မှာ page 387နဲ့403အဲ့ဒါနောက်စီအဲ့ဒါနဲ့ပတ်သက်တဲ့เนาะဗီဒီယိုတွေအင်္ဂလိပ်လိုပေးထားတဲ့ဗီဒီယိုတွေကဒီမှာရှိတယ်အဲ့အဲ့ဒါတွေကိုလည်းကြည့်ဖို့လိုတယ်ဒါ electrical သမားတွေပေါ့လေကဒီရ2เนาะ advanced diploma civil engineer เนี่ยဒီမှာတွေရော C103 surveying ကိုလေ့လာရမယ်စာပေးရင်းလေ့လာပြီးတော့ဒါကို click လုပ်လိုက်အဲအဲ့မှာစာပေးရင်းနဲ့ပတ်သက်တဲ့ဗီဒီယိုပေးထားတယ်စာပေးဗီဒီယိုတွေစာပေးနဲ့ပတ်သက်တဲ့ adjustment ဗီဒီယိုတွေပေးထားတယ်သူနဲ့ပတ်သက်လို့စာပေးတိုင်းထားတဲ့ဟာတွေသူ practical ဒါစာပေးနဲ့ပတ်သက်တဲ့ practical demonstration ဗီဒီယိုတွေပေးထားတယ်အဲဒါတွေလေ့လာပြီးတော့သူ assignment ကိုလုပ်ပါ advanced diploma mechanical engineer သမားတွေရောMB103 engineering mechanic ကိုပေးထားတယ်တူနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုပေးထားတယ်အဲ့ဒီဗီဒီယိုလေ့လာပါနောက်က GR3 BTech သမားတွေ GR3 BTech သမားတွေအနေနဲ့ရတော့ BA43 engineering mechanics ကိုပေးထားတယ်ဒီဟို click လုပ်လိုက်နော် engineering mechanic နဲ့ပတ်သက်တဲ့ဗီဒီယိုတွေပေးထားတယ်ဒီဗီဒီယိုတွေကိုလေ့လာပါအဲ့ဒီဗီဒီယိုတွေလေ့လာဖို့လိုတယ်နော်ဒါဗီဒီယိုတွေလေ့လာရမယ်လေ့လာပြီးတဲ့အခါမှာဆိုရင်နော်အာဗီဒီယိုတွေလေးလာလေးလာပြီးသူနဲ့ပတ်သက်တဲ့ lesson note topic တွေပေးထားတယ်သူနဲ့ပတ်သက် lesson note ကို download လုပ်ပြီးတော့မှသူနဲ့ပတ်သက် test ကိုဖြေပါ။နောက် GR4B electrical သမားတွေကတော့ I013 electrical machine ဆိုပေးထားတယ်အဲသူနဲ့ပတ်သက်တဲ့ဒီမှာဗီဒီယိုတွေကိုလေ့လာဖို့လိုတယ်။ဗီဒီယိုလေ့လာပါပြီးတော့ lesson note ကို download လုပ်ပါ။နော် lesson note ကို download လုပ်ပြီးတော့မှသူနဲ့ပတ်သက်တဲ့ test ကိုဖြေဖို့လိုတယ်။နောက်က GR4B 7သမားတွေက BA42 မှာ building construction engineering ပေးထားတယ်သူနဲ့ပတ်သက်တဲ့ lesson တွေကိုပေးထားတယ်ပြီးတော့မှသူနဲ့ပတ်သက် test ကိုဖြေပါ GR4B mechanical သမားတွေကတော့ I015 electrical project practice BA06 building survey electrical mechanical engineering ပေးထားတယ်သူနဲ့ပတ်သက်တဲ့ video တွေကိုလေ့လာပါသူနဲ့ပတ်သက် video ကိုလေ့လာဖို့လိုတယ်เนาะသူက topic တွေပေးထားတယ်ဒါသူနဲ့ပတ်သက်တဲ့ BAVC ကိုစစ်သူနဲ့ပတ်သက်တဲ့ notes ကို download လုပ်ပါ။ test book တွေ download လုပ်ပြီးတော့မှ test ကိုဖြေပါ။